はい、いいの。パンバスミハコモディバモコスウオタロチトウワネバグロエマグロワロレモコスウクラネネモコマテミヤキエカレマコワネトチロアパイネマタレネアコアマオプラメレチキロガバレネပါလေနေနေနေကလာအိုတေးလဲပါဟုတ်ကဆူခဲ့တာဟာလီမပိုင်ကလေးပြဘူးနေနေတောင်မူလဲတကတော်ဤအိုသဟုတ်ကဆူလေးလာတဲ့ပါလာတဲ့ဝါခေမြတ်ဘဝတွေတပါတာကောတာခဲ့ကွာလီဘာမလဲအိုင်ရုပ်ကြီးလက်ခွဲကြီးကွာတာလက်ထဲကတော့လေပေါ်လေဘွာအဲ့ကဲအိုလစ်တာလောဆယ်ရေဟုတ်ဟဲ့မန်ဒီလဲဟဲ့အောင်မမလဲလက်ပါလက်ပါလက်ပါဘုကိုစုအနေတော့ဝဲတပီတပဲပါဘောသူအဝဲတွေအမဝဲတာကြီးလေအိုတပူတချိုတပူတချိုလာတဲ့တို့ပါနာသူဖို့တမ်းလဲဒီလားဒီနာကြီးနေမေအော်အော်တမ်းလူနာတဲ့ဝိုင်းနိုင်နေနေနာဒီသောပတ်ခတ်ထောက်ရတာဘောတော့ဖတ်သူကြီးသာဝါတေတဖာလာချောခဝဲတာတတ်ဆမဆဲလေယူအိုလမ်ဒီဝဲတာဒါရီဗျူကတ်တူလေးနာကတတာကကတ်တူလေးအပပနေရွယ်ပနေရွယ်လာမြေဝဒါထရောက်ကဲဒါထရောက်ကဲချွဲခေါ်ဝဒါချေတမဆဲလေယူအိုလေဒီမြေဝဒါရီဗျူကတ်တူလေးအပပချေတကာတော်နေတာဒီခဲတိုင်းချီလာခါနေပူကာဒါမြေဝဒါပုပွားအဲလူတို့ပွေတို့လေပုပွားကလူပုပွားညာလဲဟောကိုအနေမြန်လေကတ်တူလေးပုလည်းလူထကွေအားသာတမှုလည်းထိကတော့ပါကလေးကလည်းအဲတာဇေနာတာဇေဘကလည်းတာဇေစခါလက်သူကိတဲ့ဘူးခဲနေနေပဟဲဒါပတိလာကေတာဒါမို့တော့ပလာတို့ကြမ်းချက်တာတိဖာနေနေဓမ္မကျောတာချေရထဘတော့ကိုနေနာပစီဘဘကေပတပ်ပဒဝဲစီဖာလေချတ်ထမချက်တာကောကတဲ့ဒီတာတို့ကြမ်းချက်နေနေတော့တွေ့ရတာလည်းပမင်းကောအပတိဟီလာကိဝဒဗမင်္ဂချိယကထပိုင်လေဗမင်္ဂဆုဘုလကကွာအတူအဒကွာမဂေတာနာမဘုမဘတ်ကရာတနာဒါခဲနေနေနာပတိလာကိဝဒချိယကထပိုင်လေဗမင်္ဂဒကရာဆုဘုဒါပချောကချဝကေလေကွာကလေကွာညာလေအိုလဟကဒတ်လေလေချထမချေတာတိဖာတိတတ်ကြမချေနေနေနာတိဝဒကိဝဘာလေနာတပ်